မင်္ဂလာပါခင်ဗျာ CNN သတင်းဌာနရဲ့ April 10ရက်အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့တမတော်လေရင်နဲ့ပြည်သူရင်ခွင်ခိုလုံဖို့ကိစ္စမလွယ်ကူဘူးလို့ပုံမူကြီးခွန်ဟုတ်ကပြောဆိုလိုက်တဲ့သတင်းယူကရိန်းစစ်ကိုမကြာမီရပ်ပိုင်းတွင်အဆုံးတတ်ဖို့မျှော်မှန်းထားတယ်လို့ဂရမ်ရင်နန်တော်ရဲ့ပြောရေးဆိုခွင့်ရှိသူကပြောဆိုလိုက်တဲ့သတင်းပါဝင်နောက်ဆုံးရပြည်တွင်းသတင်းနိုင်ငံတကာသတင်းနဲ့အားကစားသတင်းတွေကိုတင်ဆက်ပေးပါမယ်ပထမဆုံးသတင်းတပုတ်အနေနဲ့တမတော်လေရင်နဲ့ပြည်သူရင်ခွင်ခိုလုံဖို့ကိစ္စမလွယ်ကူဘူးလို့ပုံမူကြီးခွန်ဟုတ်ကပြောဆိုလိုက်ပါတယ်သတင်းပြည်စုံကိုကြည့်အောင်ပါတမတော်ကအတုံးပြုလျက်ရှိတဲ့လေရင်နဲ့တကွာပြည်သူရင်ခွင်တို့ခိုလုံလာပါကစူဂျေချင်းမြင့်မယ်ဆိုတဲ့မြို့တန်းညညရေးအစိုးရ NUG ရဲ့ထုတ်ပြန်ချက်ဟာမလွယ်ကူဘူးလို့ပုံမူကြီးခွန်ဟုတ်ကပြောပါတယ် NUG ရဲ့ယာယီတမတာတူဝါလက်ရှိလကပြည်သူလူထုရဲ့အတက်အိုးရင်စီစဉ်ကိုလေချောင်းတိုက်ခိုက်မှုတွေရေချောင်းတိုက်ခိုက်မှုတွေမြေပြင်ထိုးစစ်တွေမှာကာကွယ်နိုင်ဖို့အလုံကစုငွေရှင်းမြင့်ချင်းဆိုင်ရာအမိန်ကိုထုတ်ပြန်ကြေညာခဲ့ပါတယ်။ဟိုတော့ဖြစ်တာပုံမှန်တမျိုးပဲ။အခုကျတော့လေရင်နဲ့အဲ့လိုသွားဖို့ကလေရင်ကိုသတိအပေါ်တက်ဖို့ကသူ့အပိုင်းဝိုင်းကြည့်ကြည့်လို့လေ။နော်အထက်အမိန်ပါသလားအောက်ခြေကတက်စီဖြစ်ပါပြီ။ crew ground crew တွေပါလုပ်ပေးလဲပြီးတော့လေရင်မူကအရောက်တဲမဟုတ်ဘူးပြ။အရန်လေရင်မူတို့ကတော့လေရင်စတပ်တော့လည်းရှိသေးတယ်ဗျလေရင်မှာအသစ်ဖက်ပုံပေါ့အားလုံးတအုပ်လုံးကစိတ်တူကိုယ်တူဖြစ်ဖို့လွယ်မလို့တော့မထင်ဘူး NUG ရဲ့ယာယီဓမ္မရတူဝါလက်ရှိလကပြည်သူလူထုအားပြစ်ခတ်တိုက်ခိုက်မှုအလင်းမပြူလို့ပဲလေရင်ရဟရင်တိုက်လေရင်နဲ့အတူပြည်သူရင်ခွင်တို့ခိုလုံလာရင်စုငွေအမေရိကန်ဒေါ်လာ5တိန်းဒါမှမဟုတ်မြန်မာကျပ်ငွေ10,000ရှင်းမင်းမယ်လို့ထုတ်ပြန်ခဲ့ပါတယ်အလားတူတိုက်လေရင်ရဟရင်ထောက်ပို့ရင်တွေတပ်မတော်အခြေဆိုင်စခန်းမှာရန်နာထားစဉ်အကြီးစားပြည့်စည်မှုဖြစ်တဲ့အထိဖြည့်ဆည်းနိုင်ရင်တစည်းလျင်စုငွေအမေရိကန်ဒေါ်လာ3တိန်းဒါမှမဟုတ်မြန်မာငွေ16,000ရှင်းမြင်မယ်လို့ထုတ်ပြန်ခဲ့ပါတယ်လက်ရှိအခြေအနေဟာဝါဒဖြန့်ချီတဲ့အချိန်ဖြစ်တဲ့အလျောက်စိတ်တဆစ်စင်ရေးဝါဒဖြန့်ချီရေးတွေနှစ်ဖက်သလုံးအတုံးပြုနေကြကြောင်းဘူမူကြီးခွန်ဟောကကပြောပါတယ်ကျွန်တော်တို့ခမန်းကြီးပြောလို့များအခုချိန်ကဝါဒဖြန့်ချီရေးထုံးကားတဲ့အချိန်ပေါ့ဗျာဝါဒဖြန့်ချီဆုံးကြပါပေါ့နှစ်ဖက်စလုံးကစိတ်ကဆစ်စင်ရေးဝါဒဖြန့်ချီရေးပေါ့ဗျာကျွန်တော်မပြောတတ်ဘူးကြအဲ့ဒါတော့သူများငွေကြေးကျွန်တော်ခံမလို့မရဘူးလက်ရှိမှာမရှိလည်းမရှိဘူးအတော့တော့လည်းပဲဖြစ်ပြက်ကတော့ဟိုကြည့်ရတာတော့လူတူချင်းတော့မှလူလူဘဝနဲ့ဆက်ဆက်ထွက်နေရတာဒီအုပ်စုတစ်ခုလုံးဆိုတော့လေရင်တစ်ခုချက်ပေါ်ခဏကျွန်တော်ပြောတယ်လို့ပါလေချက်လက်များသွားလို့လည်းကကြတော့အားလုံးကတပြေးညီဖြစ်ပေါ်တာနည်းနည်းဆက်နိုင်တာပေါ့ဗျာတမတော်ကအတုံးပြူလျက်ရှိတဲ့လေရင်ရည်ရင်ရဟရင်ဆက်ရင်ရန်ရတို့နဲ့ဆက်လျင်ပြီးစုငွေရှင်းမြင့်ချင်းဆိုင်ရာထုတ်ပြန်ကြေညာချက်ကိုစုရှင်းမြင့်ငွေအားအချက်လက်ခိုင်လုံစွာတင်ပြနိုင်တဲ့အစုပွဲဖြစ်စေတူးချင်းဖြစ်စေခန်းစားခွင့်ချီကြောင့်ထုတ်ပြန်ကြေညာချက်မှာဖော်ပြထားပါတယ်လက်ရှိမြန်မာနိုင်ငံမှာတမတော်က NLD အစိုးရကိုဖြုတ်ချပြီးနိုင်ငံတော်အားရေးပေါ်ကြေညာကာအုပ်ချုပ်လျက်ရှိရာအခြားတစ်ဖက်မှာလည်း NUG ဦးဆောင်တဲ့အင်အားစုတွေကတမတော်ကိုဖြုတ်ချရေးလက်နက်ကင်တော်လန်လျက်ရှိနေပါတယ်လက်ရှိမြန်မာနိုင်ငံရဲ့အကြက်တဲကိုဖြေချင်းနိုင်ဖို့အတွက်ကြာကာလနိုင်ငံရေးသဘောတူညီချက်ရယူဖို့လိုအပ်တယ်လို့ပြည်သူ့ပါတီဥက္ကဋ္ဌဦးကိုကိုကြီးကပြောပါတယ်သတင်းပြေဆုံးကိုကြည့်အောင်ပါလက်ရှိမြန်မာနိုင်ငံရေးအကျက်တဲကိုဖြေရှင်းနိုင်မှုအတွက်ကြာကာလနိုင်ငံရေးသဘောတူညီချက်ရယူဖို့လိုအပ်တယ်လို့ပြည်သူ့ပါတီဥက္ကဋ္ဌဦးကိုကိုကြီးကပြောပါတယ်အဆိုပါကြာကာလနိုင်ငံရေးသဘောတူညီချက်ဟုဆိုရမှာမိသည့်ချက်များဖြစ်ကြောင်းလက်ရှိမှာတော့အတိအကျပြောနိုင်ခြင်းမရှိသေးတော့လဲဒီမိုကရေစီနဲ့ဖက်ဒရယ်ကိုဦးတည်တဲ့အပြောင်းအလဲသဘောတူညီချက်တွေရယူရန်ဖြစ်တယ်လို့ဦးကိုကိုကြီးက CNN သတင်းဌာနကိုယခုလိုပဲပြောပါတယ်။ကျွန်တော်တို့ထောက်ပြတာကတော့1990ရွက်ကွက်ပွဲမတိုင်ခင်ကလည်းပဲဒီအတိုက်ခံတဲ့ဆစ်ဆူရနဲ့ကြားပေါ့နော်။ဘာမှပြကြတဲ့သဘောတူညီချက်မရဘဲနဲ့ရွက်ကွက်ပွဲဖက်တန်းခဲ့ကြတယ်။2012မှာလည်းပဲဒီလိုပဲနိုင်ငံရေးသဘောတူညီချက်ဘာမှမရှိဘဲနဲ့ဖက်တန်းခဲ့ကြတယ်။ဒါကြောင့်လည်း2015-2020တောက်လျှောက်ပေါ့နော်။ဒီဖြစ်ဖြစ်ဖြစ်စဉ်ပေါ့ကျွန်တော်တို့ဖြစ်ပေါ်လာခဲ့ဒါကြောင့်မလို့ဒီတစ်ခေါက်မှာဒီနိုင်ငံရေးသဘောတူညီချက်ရဖို့ကိုဦးစားပေးဆောင်ရွက်တင်တယ်လို့ချင်းလေးနေတာကဟိုရက်လက်မဆက်သေးဘဲနဲ့ဘယ်လိုပုံစံဖြစ်မယ်ဆိုတာတော့အခုချိန်မှာပြောလို့မရဘူးပေါ့နော်တိုးတော့ပါလို့ပြောဒီမိုကရေစီနဲ့ဖက်ဒရယ်ကိုဥတည်တဲ့အပြောင်းလဲသဘောတူညီချက်တွေရဖို့ဆိုတာတော့ကျွန်တော်ရည်ရွယ်ပြောနိုင်ပါတယ်ဟိုတကယ်ရှင်ရည်ပြည့်သဘောတူညီမှုရတဲ့အခါကျမှပဲတိတိကျကျကျွန်တော်တို့ပြောလို့ရမှာဖြစ်ပါတယ်လက်ရှိမြန်မာနိုင်ငံရေးပြဿနာမှာဂျာကလာနိုင်ငံရေးသဘောတူညီချက်ရယူရေးလိုအပ်ပြီးတော့အဆိုပါသဘောတူညီချက်မှာနိုင်ငံရေးထွက်ပေါက်ဖြစ်နိုင်ကြောင်းပါဝင်သင့်ပါဝင်ထိုက်သူအားလုံးပါဝင်ဆွေးနွေးညှိနှိုင်းရမည်ဖြစ်ကြောင်းဒီစုအမျိုးသားဖွံ့ဖြိုးတိုးတက်ရေးပါတီဒူးလေးပါတီဥက္ကဋ္ဌဦးရွှေမင်းက CNN သတင်းဌာနကိုယခုလိုပဲပြောပါတယ်
เป็นสิ่งเป็นนั่งยี่สูงน้องสมาร์ทสุนีนี่นั่งยี่เนี่ยเด็กพี่ชายพี่ก็ส่งตัดจ้าอะไรอยู่แบบเจ๊กบ้าเสร็จต่อมาจ้าจันรู้ที่สูนีนี่เนี่ยตัวจ้าอะไรแล้วก็ตัวนี้เด็กพี่ชายอะคิดใจยี่อะไรปลุกมาชีพลามาไม่ค่อยกู้ช่วยจันนอนนี่เด็กตัวต้องตัดเช่นเดียวไอ้สองคือจันรู้ว่าอินเชียนเอ็ดพิเศษกูจันรู้ตัวไม่สุนีปลุกมาสุนีอินเชียนเอ็ดพิเศษมาที่ก้าลูกอัดเด็กที่จันรู้ การช่างถูกจังรู้ยุ่ยเช่นนายแม่นักผู้ป่าวันเต็มป่าวันไทยดูเด็กแก่หูสามสาวนายแม่ปกุมีอาป่าวันดีดอกจังรู้ตับปลาดีจะบ่มีอยู่ไอ้ก็มีอยู่ที่ชิลามิสุยชิ้นเรื่องนายยี่ยาสูรอได้จังรู้ชีวิตนาสักกับวะยะตะกันเสียที่ยังจะได้แข่งในชีเม่ไอ้เราได้รู้สิ่งที่ดีรอสบายพอมา ยาวละอ๋อฟังฟังในวิดีโอที่นี่พี่สามสุนยอจันรู้ยามันนั่งยังตัดดอกลาละก่อนนี่ที่หลังนี่เลยบอกว่าแต่มาเมื่อไปดีใจเนี่ยจุดใจยี่เนี่ยไปจันรู้แต่ตอนนั้นมันยามันนั่งยังตัดก็รู้ยินดีจะพี่นี่มาว่ายามันนั่งยังพี่สินายมุดด้วยจากกันแล้วนั่งยังที่บอกดูนี่จะอยู่ยามารอแต่มาดูเอ็นยูจีรู้เป็นผู้เป็นเนี่ยชาติตัวแทนน่าปาดีมีเนี่ยดิโมแครตปาดีมีเนี่ยแข่งกันน่าเลยยี่จีเดือดลูกกูยี่อ่ะเบียวว่าเลยโมดีจากกันเลยยามันนั
ပေါ့နော်အဲ့ဒီအခန်းကဏ္ဍကပျောက်တယ်လို့ဖြစ်ပြီးတော့ထင်ရှားတဲ့အဖွဲ့အစည်းတွေကိုပဲဥတည်ပြီးတော့ပြောနေတာကိုနိုင်ကဒီမိုကရေစီအနှစ်သာရဖြစ်တယ်ဒီနိုင်ငံကြီးဘယ်သူကွဲပြားတဲ့အမြင်သဘောထားတွေကိုလစ်လျူရှုတယ်လို့ဖြစ်နေတယ်။ဒါကြောင့်ဖြစ်နေတဲ့ဟာကလည်းနှစ်ဖွဲ့တည်းဖြစ်နေတဲ့ကြတနာမဟုတ်ကျွန်တော်တို့ဒါပဲအသီးသီးဖြစ်နေတာဖြစ်တဲ့အတွက်ကြောင့်ကျွန်
ကျွန်တော်တို့ကတန်တမာနေနဲ့တွေ့ရတဲ့အခါမှာအဓိကကြောက်ဖြစ်ပါတယ်။ဥက္ကုကိုအင်းအင်းနဲ့ဂျာကာလာနိုင်ငံရေးသဘောတူညီချက်ရယူနိုင်ရေးနဲ့အကောင့်ထဲပေါ်ရေးကျိုးပန်းလျက်ရှိကြောင်းပြီးခဲ့တဲ့မတ်လကအာဆီယံထုတ်ကိုယ်စားလှယ်မြန်မာနိုင်ငံတို့လာရောက်တဲ့ခီးစဉ်တွင်လည်းတွေ့ဆုံပြီးတော့ဂျာကာလာနိုင်ငံရေးသဘောတူညီချက်ရယူနိုင်ရေးလိုအပ်နေတယ်လို့ခြားပြဆွေးနွေးခဲ့ပါတယ
ရဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်။ယူကရိန်းစစ်ကိုမကြာမီရက်ပိုင်းတွင်အဆုံးတတ်ဖို့မျှော်မှန်းထားတယ်လို့ကရင်မလင်နန်းတော်ရဲ့ပြောရေးဆိုခွင့်ရှိသူကပြောပါတယ်။သတင်းပြေဆုံးကိုရှုစားရအောင်ပါခင်ဗျာ။ယူကရိန်းနိုင်ငံရဲ့ရုရှားထုတ်စစ်ကိုမကြာမီရက်ပိုင်းအတွင်းအဆုံးတတ်နိုင်ဖို့ရှိကြောင်းမော်စကိုမြို့ရှိကရင်မလင်သမ္မတနန်းတော်ကမျှော်မှန်းထားတယ်လို့ကရမလင်နိုင်ငံပြောရေးဆိုခွင့်ရှိသူဒီမီထရီပက်စကော့ကဧပြီလ9ရက်နေ့တွင် Sky News ကိုပြောကြားခဲ့ပါတယ်။အဆိုပါပြောကြားချက်ကိုပြန်လည်ကိုးကားပြီးအာဒီသတင်းဌာနကအရေးသားဖော်ပြထားပါတယ်။ရုရှားတပ်များဟာသူတို့ရဲ့စစ်ရေးရည်မှန်းချက်များပြည့်မီတာကြောင့်အဆုံးတတ်တော်မှာဖြစ်ကြောင်းဒါမှမဟုတ်မော်စကိုနဲ့ Kiev တို့ညှိနှိုင်းမှုများမှတဆင့်တဘောတူညီချက်တည်းရရှိခဲ့ရင်အဆုံးတတ်နိုင်မယ်လို့ပက်စကော့ကဆက်လက်ပြောကြားခဲ့ပါတယ်။ငြိမ်းချမ်းရေးတဘောတူစာချုပ်ရဲ့အလားအလာဟာယူကရိန်းရဲ့တရမတဲ့ရည်တည်ချက်နဲ့ရုရှားရဲ့စီကံများပေါ်တဘောတူလက်ခံရများစွာမူတည်တယ်လို့သူကဖြည့်ဆွတ်ပြောကြားခဲ့ပါတယ်။အထူးသဖြင့် Donbas Data မှာအရသာများပေါ်ကျူးလွန်ခဲ့တဲ့ရာဇဝတ်မှုများအတွက်ယူကရိန်းတာဝန်ရှိသူများဘက်မှတရားမျှတမှုပေးတင်တယ်လို့ Peskov ကအလေးပေးပြောကြားခဲ့ပါတယ်။ Kiev မြို့တော်အနီးမြို့ငယ်များတွင်အရသာများဆုလိုက်အပြုံလိုက်တပ်ဖြတ်ခံရမှုနှင့်ပတ်သက်ပြီး Moscow ပေါ် Kiev ဆိုရရဲ့အဆင့်တက်မှထားတဲ့ဆွဆွဲချက်များကို Sky News ကမေးမြန်းခဲ့ရာ Kremlin ပြောခွင့်ရသူ Peskov ကအဆိုပါဆွဆွဲချက်များဟာပုံကြီးချဲ့ထားတဲ့အတွေ့အော်များတာဖြစ်ကြောင်းထုတ်ပြန်ခဲ့ပါတယ်။ရုရှားစစ်တပ်ဟာဒီလိုရက်စက်ကြမ်းကြမ်းမှုတွေအလားတူရှိနိုင်တယ်လို့ပြောတဲ့အပေါ်မှာကျွန်တော်အသေးအလေးညင်းရမှာပဲ။လူသေးအလောင်းတွေကိုဗူချာမျိုးလမ်းမပေါ်မှာသူတို့ပဲချပြထားတာဖြစ်ပါတယ်လို့သူက Sky News မှာမေးမြန်းသူ Mark Austin ကိုပြောကြားခဲ့ပါတယ်။ကျွန်တော်ဒီလိုအတူရောင်နေတဲ့လိန်ညာမှုတွေခံနေရတဲ့နေရတွေကိုဖျက်ဆီးခဲ့ရပါတယ်လို့သူကရှင်းပြပါတယ်။ယူကရိန်းမှာကျူးလွန်ခဲ့တဲ့ရာဇဝတ်မှုအားလုံးကိုအမှန်တကယ်လွတ်လပ်တဲ့စုံစမ်းစစ်ဆေးရေးအတွက်ရုရှားစိတ်ဝင်စားကြောင်းသူကပြောကြားခဲ့ပါတယ်။ရုရှားစစ်စင်ရဲ့ရည်မှန်းချက်များထဲတွင်နျူကလ িয়ার လက်နက်သုံးစွဲရေးအပါအဝင်တတိယကမ္ဘာစစ်ဖြစ်နိုင်ခြေကိုရှောင်လဲလိုခြင်းနဲ့ပါဝင်ကြောင်းအကယ်၍ယူကရိန်းဟာမြောက်အတလန်နဲ့ဆက်စပ်ချက်အဖွဲ့နေတို့ပါဝင်ပြီးနောက်စစ်ရေးနည်းလမ်းဖြင့် Crimea ကျွန်းဆွယ်ကိုပြန်လည်သိမ်းပိုက်ရန်ကြိုးစားပါကမိမိတို့ကနျူကလ িয়ার လက်နက်ပိုင်ဆိုင်တဲ့နေတို့အဖွဲ့ဝင်နိုင်ငံများကိုခုခံရမှာဖြစ်တာကြောင့်ကမ္ဘာလုံးဆိုင်ရာပဋိပက္ခတစ်ခုစီကိုဥတည်သွားဖွယ်ရှိကြောင်းပက်စကော့ကပြောကြားခဲ့ပါတယ်။ယူကရိန်းက2014ခုနှစ်ကတည်းကရုရှားစန့်ကျင်ရေးဗိုလ်ချုပ်ဖြစ်လာခဲ့ကြောင်းသူကထပ်လောင်းပြောကြားခဲ့တယ်လို့မော်စကိုအခြေစိုက်အာဒီသတင်းဌာနဖော်ပြချက်ရသိရပါတယ်။ဒုံးကျည်နယ်မိုးရဲ့ရောင်းဝယ်ရှင်စတဲ့ဆွဲချက်တွေနဲ့ယာကူဇာကိုင်းကောင်းဆောင်ကိုအမေရိကန်ကဖမ်းဆီးလိုက်ပါတယ်။သတင်းပြေဆုံးကိုကြည့်ရအောင်ပါ။
မြန်မာနဲ့တရီးလင်္ကာမှာရှိတဲ့လက်နက်ကိုင်အဖွဲ့တွေအတွက်အမေရိကန်လို့မြေပြင်မှာဝေဟင်ပစ်ဒုံးကျည်တွေကိုတဆင့်ကန်ဝယ်ယူပေးဖို့အတွက်ကြိုးပမ်းခြင်းမိမ့်မြူနဲ့မက်သာဖက်တမင်းစိတ်ကြွယူသစေးတွေကိုရောင်းဝယ်ဖောက်ကားခြင်းစတဲ့ဆွဲချက်တွေနဲ့ဂျပန်ယာကူဇာကိုင်းကောင်းဆောင်တဦးနဲ့ထိုင်းအမျိုးသား၃ဦးကိုအမေရိကန်ကဖမ်းဆီးလိုက်တယ်လို့အေဂျာစီယာရဲ့သတင်းတွေအရသိရပါတယ်အဆိုပါမှုတွေကိုကျူးလွန်တယ်လို့ဆွဆွဲခံရတဲ့သူတွေဖြစ်ကြတဲ့ဂျပန်လူမျိုးတာကဲရှိအီဘီဆာဝါနဲ့ထိုင်းလူမျိုးတွေဖြစ်ကြတဲ့ဆွန်ဘတ်ရူဂရာဆာရနီဆွန်ဖက်ဆင်ဟာဇရီနဲ့ဆာခဆန်ဂျဲနန်တို့ကိုအမေရိကန်နိုင်ငံနယူးယောက်မြို့မှာမူရစ်ဆေးဝါးနဲ့လက်နက်မှောင်ကိုရောင်းဝယ်ဖောက်ကားမှုငွေကြေးခေါ်ချမှုဆွဲချက်တွေနဲ့ဧပြီ4ရက်နေ့နဲ့5ရက်နေ့တွေမှာဖမ်းဆီးခဲ့တယ်လို့နယူးယောက်တရားရေးဌာနကပြောကြားခဲ့ပါတယ်မူရစေဝါတွေကနယူးယောက်မြို့ကလမ်းတွေမှာပဲဖြန့်ဖို့ဖြစ်ပြီးတော့လက်နက်တင်ဖို့ရောင်းချမှုကတော့တိတ်မတည်ငြိမ်တဲ့နိုင်ငံတွေကလက်နက်ကိုင်အုပ်စုတွေအတွက်ရည်ရွယ်ပါတယ်။အခုဖန်ထားတဲ့နိုင်ငံတကာယာစုခိုင်းသားတွေရဲ့အသက်အန္တရာယ်ကိုတော့စိုးရိမ်စရာမရှိပါဘူးလို့နယူးယောက်တောင်ပိုင်းခရိုင်ကအမေရိကန်ရှင်နေဒါမီလီယန်ဝီလျံကကြေညာခဲ့တာဖြစ်ပါတယ်။၎င်းတို့ကိုထိုင်းနိုင်ငံထဲမှာ2019ခုနှစ်ကလေးကအမေရိကန်မူရစေဝါနှိမ်နင်းရေးအေဂျင့်တွေကစုံစမ်းစစ်ဆေးခဲ့ကြကြောင်းဝါပြည်သွေးစီညီညွတ်ရေးတက် UWSA ကလှုပ်ဝက်အေဂျင့်တဦးနဲ့၎င်းတို့ဆက်သွယ်ပြီးတော့ဘိန်းပြူနဲ့စိတ်ကြွယူသူစေပြအမြောက်များကိုရောင်းဝယ်ဖောက်ကားဖို့အတွက်စီစဉ်ခဲ့ကြတယ်လို့အေဂျင်စီကသတင်းဆက်လက်ဖော်ပြခဲ့ပါတယ်။ရှာကူဆောကိုင်းကောင်းဆောင် EB ဆာဝါဟာ UWSA အဖွဲ့အတွက်အလိုလျောက်ပြည့်ခတ်နိုင်စွမ်းရှိတဲ့လက်နက်တွေစစ်တပ်နဲ့တွေနဲ့မြေဟင်မဝေဟင်ပစ်ဒုံးကျည်တွေကိုဝယ်ယူပေးဖို့အတွက်စီစဉ်ခဲ့ပြီးတော့မြန်မာနိုင်ငံမှာရှိတဲ့အလားတူအခြားလက်နက်ကိုင်အဖွဲ့နှစ်ဖွဲ့ဖြစ်တဲ့ကရင်မျိုးသားစီယုံ KNU နဲ့ရှမ်းပြည်တပ်မတော် SSC တို့အတွက်လည်းစီစဉ်ပေးနေတယ်လို့သိရပါတယ်မြန်မာစစ်တပ်ဟာ2021ခုနှစ်ဖေဖော်ဝါရီလအနာရယူပြီးတဲ့နောက်နေဆက်ဒေသတွေမှာနှစ်ပေါင်းများစွာစစ်ရေးပဋိပက္ခဖြစ်နေခဲ့တဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့တွေအပြင်ထပ်မံပေါ်ပေါက်လာတဲ့အရက်သားတွေထူထောင်လာတဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေနဲ့လည်းတိုက်ခိုက်နေတာဖြစ်ပါတယ်ရာကူဇာကိုင်းကောင်းဆောင်ဟာတမီးကြများလို့လူသိများထင်ရှားလာတဲ့တီးလင်ကလက်နက်ကိုင်တမီးအီလန်အတွက်လည်းလက်နက်တွေဝယ်ယူပေးဖို့အတွက်ကြိုးပမ်းခဲ့တယ်လို့အမေရိကန်ကပြောကြားခဲ့ပါတယ်တမီးကြားတဘုံအဖွဲ့ကတော့တီးရင်းလင်ကမြောက်ပိုင်းနဲ့အရှေ့ပိုင်းဒေသတို့ကိုတချိန်ကထိမ့်ချုပ်ထားနိုင်ခဲ့ပေမဲ့2009ခုနှစ်မှာရှုံးနဲ့ရင်ဆိုင်ခဲ့ရပြီးတော့အဆိုပါအဖွဲ့ကောင်ဆောင်တွေကတပ်ဖြတ်ခံခဲ့ရတာလည်းဖြစ်ပါတယ်။ထိုင်ဝမ်ကိုအမေရိကန်ကလက်နက်ထောက်ပံ့ပေးနေခြင်းပေါ်တရုတ်ကသတိပေးပြောကြားလိုက်ပါတယ်။သတင်းပြေဆုံးကိုရှုစားရအောင်ပါခင်ဗျာ။ထိုင်ဝမ်တို့အမေရိကန်ကစစ်လက်နက်များထောက်ပံ့နေခြင်းကိုတုံ့ပြန်တဲ့အနေနဲ့တရုတ်စစ်တပ်တွေထိုင်ဝမ်လွတ်လပ်ရေးထူထောင်ရေးကြိုးပမ်းဝင်များနဲ့နိုင်ငံခြားမှဝင်ရောက်ဆော့ဖောက်မှုများကိုတားဆီးရန်ထိရောက်တဲ့အစီအမံများပြုလုပ်သွားမှာဖြစ်ကြောင်းတရုတ်ကာကွယ်ဝန်ကြီးဌာနပြောခွင့်ရသူတန်ကဲဖေးကဧပြီလ9ရက်နေ့တွင်ပြောကြားခဲ့တယ်လို့ရုရှားမီဒီယာ RT သတင်းအရသိရပါတယ်။ထိုင်ဝမ်ဒီတရုတ်ပိုင်တဲ့နယ်မြေအတွင်းခွဲမထွက်ရအစိတ်ပိုင်းတစ်ခုဖြစ်သိရှိနေပြီးအဆိုပါကြိုးရင်ပြဿနာမှာတရုတ်ရဲ့အခြေခံအကျိုးစီးပွားတာဖြစ်ကြောင်းနိုင်ငံခြားမှဝင်ရောက်ဆော့ဖောက်မှုများကိုတီးခံနေမှာမဟုတ်ကြောင်းတန်ကဲဖေးကဆက်လက်ပြောကြားခဲ့ပါတယ်။တရုတ်စစ်တပ်သည်နိုင်ငံခြားဝင်ရောက်ဆော့ဖောက်မှုနှင့်ခွဲထွက်ရေးတပ်ဖွဲ့များ၏ကြိုးပမ်းချက်များကိုပြတ်သားစွာနှိမ်နင်းနိုင်ရန်ထိရောက်တဲ့အစီအမံများချမှတ်ဆောင်ရွက်သွားရန်ရှိကြောင်းမိမိတို့အချုပ်အခြာအာဏာနှင့်ပိုင်တဲ့နယ်မြေကိုမရင်းရံရအောင်ကာကွယ်သွားမှာဖြစ်ကြောင်းသူကထပ်လောင်းပြောကြားခဲ့ပါသည်။အမေရိကန်သမ္မတဂျိုးဘိုင်နဲ့တက်လာပြီးနောက်စစ်အသုံးစရေ၃ဘုံတစ်ဘုံပမာဏရှိတဲ့ခန့်မှန်းချင်ဒေါ်လာ95တန်းတန်ဖို့ကိုထိုင်ဝမ်တို့စေရေးအထောက်ပံ့ပေးရန်တဘောသူခွင့်ပြုလိုက်ပြီးနောက်ယခုကဲ့သို့တရုတ်စစ်တပ်ဘက်မှပြောကြားချက်ထွက်ပေါ်လာခဲ့ပါသည်။အမေရိကန်တွေထိုင်ဝမ်ကျွန်းပေါ်အရောက်ပို့ဆောင်ပေးမယ့်အထောက်ပံ့များမှာစစ်ရေးလေ့ကျင့်ခြင်း၊အစီအစဉ်ရေးဆွဲခြင်း၊လက်တွေ့ကွင်းဆင်ခြင်း၊တက်ဖြန့်ခြင်း၊စစ်လက်နက်နဲ့ဆက်ဆက်ပစ္စည်းများ၊ထောက်ပံ့ပို့ဆောင်ရေးဆိုင်ရာပံ့ပိုးပစ္စည်းများအပြင်ဒုံးညီကာကွယ်ရေးစနစ်အတွက်မြေပြင်အထောက်အကူပြုကိရိယာများနဲ့အရန်ပစ္စည်းများပါဝင်မှာဖြစ်ပါတယ်။တိုင်ပေကိုအမေရိကန်ကလက်နက်ရောင်းပေးတာဟာတရုတ်နိုင်ငံနဲ့မူဝါဒနဲ့အမေရိကန်တရုတ်ပူးတဲ့ကြေညာချက်မှာပါတဲ့အချက်၃ချက်ကိုအတိအလင်းချုပ်ပေါက်တာဖြစ်ပါတယ်။ဒီလိုရဟာတရုတ်ပြည်တွင်းရေးကိုပြောင်ပြောင်တင်းတင်းဝင်ရောက်ဆော့ဖတ်တာဖြစ်ပြီးတရုတ်ရဲ့အချုပ်အခြာအာဏာနဲ့လုံခြုံရေးအကျိုးစီးပွားကိုအပြင်းထန်ထိခိုက်စေပါတယ်လို့တန်ကဲဖေးကပြောကြားခဲ့ပါတယ်။တိုင်ပေကိုအမေရိကန်ကစစ်ရေးအရဆက်ဆံခြင်းဟာထိုင်ဝမ်ရေလက်ကြားအတွင်ငြိမ်းချမ်းရေးနဲ့တည်ငြိမ်ရေးကိုထိခိုက်စေကြောင်းသူကဖြည့်ဆွတ်ပြောကြားခဲ့ပါတယ်။အမေရိကန်အောက်လွှတ်တော်ဥက္ကဋ္ဌနန်စီပလိုစီဒီလာမယ့်သတင်းပတ်မှာထိုင်ဝမ်ကျောပေါ်လာရောက်ခဲ့ပါကပြင်းထန်တဲ့အရေးယူမှုများဆောင်ရွက်သွားမယ်လို့တရုတ်နိုင်ငံခြားရေးဝန်ကြီးဌာနကဧပြီလ6ရက်နေ့တွင်အမေရိကန်တို့သတိပေးချက်ထုတ်ပြန်ခဲ့ပြီးအဆိုပါလုံးရဟာနှစ်နိုင်ငံဆက်ဆံရေးကိုဆိုးရွားစွာထိခိုက်နိုင်တယ်လို့ပြောကြားထားပါတယ်။နန်စီပလိုစီရဲ့ခရီးစဉ်ကိုအတိအပြုရမြသေးတော့လဲယခုသတင်းပတ်အကုန်ပိုင်းတွင်သူဒီဂျပန်နိုင်ငံကိုတွားရောက်လည်ပတ်ပြီးနောက်ထိုင်ဝမ်တို့လည်းဝင်လာလိမ့်မယ်လို့မီဒီယာအချို့ကယုံကြည်ထားကြပါတယ်။ဆက်လက်ပြီး CNN သတင်းဌာနရဲ့အားကစားသတင်းတွေကိုတင်ဆက်ပေးပါမယ်။
ရော်နော်ဒိုကိုကစားသမားတိုင်းကမနာလိုဖြစ်နေကြတယ်လို့ရွန်နီကတုံ့ပြန်ပြောဆိုလိုက်ပါတယ်။သတင်းပြည်စုံကိုကြည့်အောင်ပါခင်ဗျာ။ဝေရွန်နီကသူ့ကိုမနာလိုဖြစ်နေတယ်ဆိုပြီးရော်နယ်ဒိုကပြောခဲ့တဲ့မက်ချက်စကားကိုအင်္ဂလန်သင်္ကောင်းဆောင်ကပြန်လည်တုံ့ပြန်သွားခဲ့ပါတယ်။ဝေရွန်နီကရော်နယ်ဒိုကိုလက်ရှိကစားနေတဲ့ကစားသမားတိုင်းကမနာလိုဖြစ်နေကြတယ်လို့ဝန်ခံခဲ့ပါတယ်။ရော်နယ်ဒိုပြောခဲ့တဲ့မက်ချက်ကိုဒီမနက်မှကျွန်တော်တွေ့ခဲ့ရပါတယ်။ကျွန်တော်ပြောချင်တာကရော်နယ်ဒိုကိုမနာလိုမဖြစ်ဘူးဆိုတဲ့ကစားသမားတိုင်းဒီကဘာမှမရှိပါဘူး။သူရဲ့ကစားသမားဘဝမှာသူရရှိခဲ့တဲ့စူပလာတွေသူရရှိခဲ့တဲ့ဝင်ငွေတွေသူရဲ့စစ်ပတ်အစားရှိသဖြင့်ပေါ့မက်ဆီကလွယ်ပြီးအားလုံးကရော်နယ်ဒိုကိုမနာလို့ဖြစ်ကြပါတယ်လို့ပြောခဲ့တာဖြစ်ပါတယ်ရော်နယ်ဒိုကိုခေါ်ယူခဲ့တာမန်ချက်စတာယူနိုက်တက်အသင်းအတွက်အလုံးမဖြစ်ဘူးလို့ဝင်ငွေတွေကပြီးခဲ့တဲ့ပတ်ကပြောခဲ့တာပါရော်နယ်ဒိုကဒီအားဒီမှာမန်ချက်စတာကလပ်ရဲ့ထိပ်တန်းကိုသွင်းရှင်ဖြစ်ရည်တည်နေတာလည်းဖြစ်ပါတယ်ဝင်ငွေတွေပြောခဲ့တဲ့စကားနဲ့ပတ်သက်ပြီးရော်နယ်ဒိုကမင်းကကိုမနာလို့ဖြစ်နေတာလားဆိုပြီးမက်ချက်ရေးသားခဲ့တာပါရော်နယ်ဒိုကပြီးခဲ့တဲ့နွေရာသီပြောင်းရွှေ့ကမှဂျူဗင်နက်ကနေအသင်းရောက်မန်ချက်စတာယူနိုက်တက်ကိုပြန်လည်ရောက်ရှိလာခဲ့တာပါအသက်38နှစ်အရွယ်ရှိရော်နယ်ဒိုဟာမန်ချက်စတာယူနိုက်တက်အသင်းအတွက်ပရီးမီယာလိဂ်ပြိုင်ပွဲမှာ12ဂိုးသွင်းယူထားပြီး3ဂိုးဖန်တီးထားပါတယ်။ချန်ပီယံလိဂ်ပြိုင်ပွဲမှာတော့6ဂိုးသွင်းယူထားတာပါ။ဝေရိုနီယာမန်ချက်စတာယူနိုက်တက်အသင်းအနေနဲ့ရော်နယ်ဒိုကိုထောက်ခွာခွင့်ပြုပြီးလူငယ်တွေအောင်မြင်မှုကိုစားလောင်နေတဲ့ကစားသမားတွေနဲ့အသင်းကိုပြောင်းလဲမှုတွေပြုလုပ်ဖို့တိုက်တွန်းထားတာဖြစ်ပါတယ်။မန်ချက်စတာယူနိုက်တက်အသင်းဟာစူရာလက်မဲ့အဖြစ်ဒီဟာဒီကိုအဆုံးသတ်ရမှာဖြစ်ပြီးချန်ပီယံလိဂ်ဝင်ခွင့်ရဖို့တော့ရုံးကန်နေရတာပါ။မန်ချက်စတာယူနိုက်တက်အသင်းဟာဒီတစ်ပတ်မှာတော့ပရီးမီယာလိဂ်ပွဲစဉ်ဖြစ်တမ်းမစင်ရဖို့ကြိုးစားနေတဲ့အေဗာတန်အသင်းနဲ့အဝေးပွဲမှာရှင်ပြန်ရမှာဖြစ်ပါတယ်။ရူရိုဘာကွန်ဖရင့်အကြိုပိုလူဝက်တက်ဖို့ရိုမဟာရေပန်းစားနေစေပဲလို့မော်ယင်ဟိုကပြောဆိုလိုက်ပါတယ်။သတင်းပြည်စုံကိုတင်ဆက်ပေးပါမယ်။ရိုမအသင်းဟာယူဘာကွန်ဖရင့်လိဂ်ကွာတာဖိုင်နယ်ပထမကြိုပွဲစဉ်မှာအရင်းနှီးခဲ့ပေမဲ့သူတို့ပဲအကြိုပိုလူဝက်တက်ဖို့ရေပန်းစားနေတယ်လို့မော်ယင်ဟိုကပြောလိုက်ပါတယ်။ရိုမအသင်းဟာကွာတာဖိုင်နယ်ပထမကြိုပွဲစဉ်ဖြစ်နော်ဝေကလည်းဘိုဒိုဂီလင်းအသင်းနဲ့ကစားခဲ့တာမှာ2-2နဲ့အရင်နေခဲ့တာပါရိုမအသင်းကဒီပြိုင်ပွဲအုပ်စုအဆင့်မှာလည်းဘိုဒိုဂီလင်းနဲ့တွေ့ဆုံခဲ့ပြီးအဲ့ဒီတုန်းကနော်ဝေကွင်းမှာ6-2နဲ့ဂိုးပြတ်အရင်နေခဲ့တာဖြစ်ပါတယ်ရိုမအသင်းကအင်ဂွင်းမှာပြန်ကစားတဲ့ပွဲမှာလည်း2-0သေချာခဲ့တာပါအဲ့ဒါကြောင့်အီတလီကလပ်ဟာဒီအသည့်ဘိုဒိုဂီလင်းအသင်းနဲ့သုံးပွဲကစားပြီးဟာတပွဲမှာအနိုင်များရှိခဲ့တာလည်းဖြစ်ပါတယ်ရိုမအသင်းကควอเตอร์ဖိုင်နယ်ဒုတိယကြိုပွဲစဉ်ကိုအင်ဂွင်းမှာကစားရမှာဖြစ်ပြီးနောက်တစ်ဆင့်တက်ဖို့ဆိုရင်2ဂိုးပြတ်နဲ့အနိုင်ရဖို့လိုအပ်နေတာပါမော်ရီယိုကပေးခဲ့ရတဲ့ငကူကတဲကန်ဘောနဲ့လမ်းကြောင်းလွှဲခဲ့တာတွေကြောင့်ပါကျွန်တော်တို့လည်းတဲကန်ဘောကနေဂိုးတွေအများကြီးရခဲ့ပေမဲ့ဂိုးသွင်းနိုင်ရင်ကောင်းတယ်လို့ပေးရရင်တော့ဆိုပါရစေပထမကြော့မှာရှုံးနေပေမဲ့ဒုတိယကြော့ကတော့အင်ကွင်းပြိသက်ရှိမှာကစားရမှာပါအချို့ဘူလူဝက်တက်ဖို့ရေပန်းစားနေရဆိုတာကိုအခုချိန်မှာပြောရတာပြဿနာမရှိပါဘူးလို့ပြောခဲ့ပါတယ်ဒါအပြင်မော်ရီယိုကနော်ဝေကလပ်ရဲ့ပလတ်စတစ်မြက်ခင်းပြင်ကိုလည်းပြစ်တင်သွားခဲ့ပြီးအဆိုပါကွင်းကြောင်မန်ချီနီတန်ရာရသွားခဲ့တာလို့ပြောခဲ့တာပါယူသားပြောရရင်ကျွန်တော်တို့အစိုးရဆုံးကမန်ချီနီရဲ့တန်ရာပါဒါကစိုးရင်စရာကောင်းပါတယ်ပလတ်စတစ်မြက်ခင်းပြင်ပေါ်မှာကစားလို့ဖြစ်ပေါ်လာတဲ့အရာပါပဲလို့ပြောခဲ့တာဖြစ်ပါတယ်မန်ချီနီကဒူးတန်ရာရသွားခဲ့တာဖြစ်ပြီးစကန်ဘတ်စစ်ဆေးဖို့လိုအပ်နေတာပါရိုမအသင်းကဒီအသည်မှာရယူနိုင်ကြစူပလာဖြစ်ယူဘာကွန်ဖရင့်လိတစ်ခုတည်းသာရှိတော့တာဖြစ်ပါတယ်အဲဒါကြောင့်နီပြမော်ရီယိုဟာဒီစူပလာကိုရယူနိုင်ဖို့ပြင်မဲ့ထားနေတာပါအီတလီကလပ်ဟာဒီအသည်စီးရီးပြိုင်ပွဲမှာအမတ်ပေးစရာအဆင့်9နေရာမှာရပ်တည်နေပြီးကိုပါအီတလီယာဖလားပြိုင်ပွဲမှာတော့ควอเตอร์ဖိုင်နယ်အဆင့်9နဲ့ထွက်ခွာခဲ့ရတာဖြစ်ပါတယ်CNN တရင်ဌာနရဲ့ April 10ရက်အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။မကြမီရောက်ရှိတော့မဲ့မြန်မာတို့ရဲ့နှစ်တကူကာလမှာမြန်မာပြည်သူပြည်သားအပေါင်းစိတ်ချမ်းသာကိုကြမ်းမာကြပါစေလို့နှစ်တစုမှုကောင်းတောင်းပေးလိုက်ရပါတယ်ခင်ဗျာ။ CNN တရင်ဌာနရဲ့အစီအစဉ်ကောင်းတွေကို CNN ရဲ့ Facebook Website YouTube Channel နဲ့ Telegram Channel တို့မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်။